digital marketing ဆိုတာဘာလဲခုမှ business လုပ်ငန်းတွေဆိုရဲ Facebook page တွေခဏနဲ့ TikTok ကောင်းကနေ posting တွေလုပ်နေရဆိုရင် digital marketing လုပ်နေတာပဲလားလူကြီးမင်းကဒီလိုထင်နေတဲ့ဆိုရင်တော့ဒီ video ကိုကြည့်ဖို့လိုပါတယ် marketing ဆိုတာအနည်းဆုံး traditional marketing ကနေကြောင်းလဲတိုးတက်လာတဲ့ marketing strategy တွေ theory တွေ idea တွေနဲ့ marketing formula တွေကိုသိရှိနားလည်ပြီးတော့ကိုယ်လုပ်ငန်းကိုလူသိများအောင်လုပ်ဆောင်တဲ့နည်းလမ်းတစ်ခုဖြစ်ပါတယ် digital ဆိုတာကတော့ digital ဆိုတဲ့အတိုင်း electronic device တွေဖြစ်တဲ့ဖုန်းတွေ tablet တွေ computer တွေကိုအသုံးပြုပြီးတော့ social media platform တွေကနေတစ်ဆင့်ကိုယ့်ရဲ့ product တွေကိုယ့်ရဲ့ service တွေကိုလူသိများအောင်လုပ်ဆောင်တဲ့နည်းလမ်းတစ်ခုဖြစ်ပါတယ်အားကြောင့်မလို့ digital marketing ဆိုတာ electronic device တွေကိုအသုံးပြုပြီးတော့ social media platform တွေမှာ marketing tips တွေ marketing idea တွေ marketing theory တွေနဲ့ formula တွေအသုံးချပြီးတော့ကိုယ့်လုပ်ငန်းကိုလူသိများအောင်ဆောင်ရွက်ရတဲ့နည်းလမ်းတစ်ခုဖြစ်ပါတယ်ဒါဆိုလို့ရှိရင်အခုလုပ်နေကြတဲ့ Facebook တို့ TikTok တို့ကတော့ digital marketing လုပ်နေတာမဟုတ်ဘူးလား Facebook တို့ TikTok တို့ကိုအသုံးပြုတယ်ဆိုတာကတော့ social media marketing ခေါင်းစဉ်အောက်က Facebook တို့ TikTok တို့ platform တွေကိုအသုံးချဆောင်ရွက်နေတာဖြစ်ပါတယ်အဓိကပြောမယ်ဆိုရင်တော့ digital marketing ခေါင်းစဉ်အောက်က social media marketing ကိုဆောင်ရွက်နေတာဖြစ်ပါတယ် digital marketing တစ်ခုလုံးကိုဆောင်ရွက်နေတာတော့မဟုတ်ဘူး digital marketing ဆိုတာဒီထက်ပိုပြီးတော့ချက်ပြပါတယ် digital marketing တစ်ခုလုံးကိုနားလည်တော့ကြနေတယ်ဆိုရင်တော့ဒီစက်ချက်ကိုသိဖို့အရေးကြီးပါတယ်နံပါတ်1ကတော့ content marketing နံပါတ်2ကတော့အခုကျွန်တော်တို့ Facebook တို့ TikTok တို့သုံးနေတဲ့ social media marketing နံပါတ်3ကတော့ website နံပါတ်4ကတော့ search engine optimization လို့ပြောတဲ့ SEO search engine marketing လို့ပြောတဲ့ SEM ကိုရပါနံပါတ်6ကတော့ email marketing နံပါတ်9ကတော့ SMS marketing နံပါတ်10ကတော့ display marketing နံပါတ်9ကတော့ influencer marketing ပါတယ်နောက်ဆုံး marketing ကတော့ affiliate marketing ဒါကတော့ digital marketing ကိုအမှန်တကယ်နားလည်တက်ပြောက်ဖြစ်နေဆိုရင်တော့အနည်းဆုံးဒီ channel 10ခုကိုတွက်ကျတက်ပြောက်ထားဖို့လိုပါတယ်။ Okay ဒါကတော့ digital marketing ဆိုတာအားလေ digital marketing ကိုအမှန်တကယ်တက်ပြောက်ဖြစ်နေဆိုရင်ဘယ်လိုအကြောင်းအရာတွေကိုလေ့လာရမလဲ။တက်ပြောက်သွားရင်ရောဘယ်လိုအခွင့်အလမ်းတွေရှိလဲဆိုတာကိုသိရှိသွားမယ်လို့ယုံကြည်ပါတယ်။အခုဒီ video ကိုကြည့်နေတဲ့မိတ်ဆွေရော digital marketing ကနေဝင်ရဖို့အဆင်သင့်မလား။ comment မှာအခုရေးသွားပြီးတော့ရပါတယ်။အားလုံးကျေးဇူးတင်